အားလုံးပဲမင်္ဂလာပါရှင်ဖူပိုင်ချက်ချက်မှကျေးဇူးပါတယ်ဒီနေ့မှာတော့ညီမကစက်တာမကျော်လေးလားလို့ထင်ရအောင်စင်တူမဖြစ်စေမဲ့မို60ကျော်လေးကိုကြောပြပေးသွားပါမယ်ဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင် like and share နဲ့ YouTube မှာလည်း subscribe လုပ်ပေးကြပါအောင်ရှင်အဝင်ပစ္စည်းတွေကတော့ရုပ်တီခွဲချမ်း3စုံအယောင်တင်မောက်2စုံကျွတ်တုံနီ5လုံးနဲ့ကျွတ်တုံဖြူ5မွာတို့ကိုပပလေးလီးထားပါမယ်အဓိကရည်ကြီးတဲ့မို့တော့ညီမငွေနှင်းမို့အသုံးပြုထားပါတယ်ငွေနှင်းမို့10သားခန့်ကိုနှွင်ထားပါတယ်ပြီးတော့ဒီငွေနှင်းမွန်တွေကိုနှွင်ပြရနဲ့ရာသီဥတုတာရမယ်ဆိုရင်တော့နေထုံလန်းလို့ရပါတယ်။ညီမကတော့အခုမိုးရသည်ဖြစ်တဲ့အတွက်ကြောင့်မလို့နေထုံမလန်းတော့ပဲနဲ့ရေစင်အောင်ဆေးပြီးတော့စစ်ထားပါတယ်။မိုးထဲမှာအရသာဝင်အောင်အရသာနေပါမယ်။ဒီမှာအရေးကြီးတဲ့ချက်ကမိုးတွေများနေပေမဲ့လည်းကြော်တဲ့ခါမှာကျုပ်သွားတဲ့အတွက်ကြောင့်မလို့အရသာမုတ်ကိုလိုရာထပ်ပို့ပြီးတော့ရှော့ထည့်ပေးရပါမယ်။အရန်များသွားတဲ့ခါမှာငန်သွားတက်လို့ပါဥပူတွေကိုညီမတို့စီထည့်ပါမယ်စီပူလာပြီးဆိုရင်ညီမတို့မိုးကိုထည့်ပါမယ်ညီမတို့နှစ်တုပ်ခွဲပြီးတော့ကြော်ပါတယ်ခုနပြောလာတဲ့အချိန်မှာမိုးတွေကကြော်လိုက်တဲ့အခါမှာကျုပ်သွားတဲ့တောက်ကြောင့်မို့လို့ရတာမုတ်တွေကိုရှော့ပြီးတော့ထည့်ပြရပါမယ်။ခုလိုမျိုးညီညွတ်ရအောင်တန်းလာပြီးဆိုတာနဲ့ဆင်ယူလို့ရပါပြီ။ပြီးတော့ညီမတို့ကျန်တဲ့မိုးတွေကိုထည့်ကြော်လိုက်ပါမယ်။ကျန်တဲ့မိုးတွေကိုလည်းညီညွတ်အောင်တန်းလာနဲ့ဆင်ယူလို့ရပါပြီ။ပြီးတော့အခုအိုးအပူနဲ့ပဲကျက်တုံဖြူကိုစကြောပေးပါမယ်ကျက်တုံဖြူကိုအရောင်လာဖို့အတွက်စနွေးမောက်လေးအနေငယ်ထည့်ပါမယ်ကျက်တုံဖြူလေးအရောင်လေးပြောင်းသွားပြီဆိုရင်ဆယ်ယူလို့ရပါပြီကျက်တုံဖြူကိုအကြာကြီးကြော်စရာမလိုပါဘူးသူ့အပူချိန်နဲ့သူကျွတ်သွားပါလိမ့်မယ်ကျွတ်ဖြူကြော်လို့ပြရတဲ့ကျွတ်နီတွေကိုကြော်ပါမယ်ကျွတ်နီလေးတွေအရင်ပြောင်းပြီးတော့ကျွတ်လာပြီးဆိုရင်ညီမတို့မိအပူကိုပိတ်လိုက်ပါမယ်ဘာဖြစ်လဲဆိုရင်တော့ညီမတို့အခုလိုမျိုးအရင်တင်မုတ်တွေအကြမ်းဖက်တွေထဲတဲ့အခါမှာတူးသွားမှာဆိုလို့ပါတူးသွားတဲ့ခါမှာရုပ်တီကြော်တွေခါသွားပြီးအရသာပြတ်သွားတတ်ပါတယ်။အဲဒါကြောင့်မလို့မိကိုပိတ်ကိုပိတ်ထားတင်ပါတယ်။ရုပ်တီကြော်တွေမှာအရသာဝင်အောင်လို့ညီမငံပြားရင်နှဆုံးထည့်ပါမယ်။အလုံးနှဆအောင်ဝင်ပြီးရတဲ့ခုနကြော်ရတဲ့မုန်နဲ့ကျတုံဖြူတွေကိုရောထည့်လိုက်ပါမယ်။ပြီးတော့အလုံးကိုတမသွားအောင်ထပ်ပြီးရောဝင်ပေးပါမယ်။အပူချိန်လေးနဲ့အနှဲငယ်ကြွယ်ဝေးရနဲ့ဆက်ယူလို့ရပါပြီရှင်။အခုချိန်မှာတော့ကြွကြွရွရွလေးနဲ့ထမင်းစားမိန်ခြင်းနဲ့မိုး60ကျော်လေးရပါပြီရှင်။ဒီဗီဒီယိုလေးကိုအဆုံးသတ်ထိကြည့်ပြီးရတဲ့အတွက်ကြောင့်ကျေးဇူးတင်ပါတယ်။အားလုံးပဲရတာရှိတဲ့ခင်လျာများကိုဖန်တီးနိုင်ကြပါစေ။တတား